လုံးမင်္ဂလာပါရှင်ကျမကဒီနေ့ဆ ्याम ချင်းခင်းယူရေးသားထားတဲ့မျောလင်းလူဖြစ်မဆုံးနိုင်တဲ့ဝိထုကိုအခန်းဆက်အနေနဲ့ဖျက်ပြပေးလာတာအပိုင်းလေးဆက်သိမ်းပိုင်းကိုရောက်ပါပြီရှင်နားဆင်ခံစားကြည့်ပါဆောင်းဦးတို့ရောက်လာခဲ့သည်ညတွင်ဆောင်းလီတိုက်ခတ်ပုံမှာစူရှာအေးမြလာ၏နေလေတွင်တော့ပြာသောကောင်းငင်တွင်တိမ်ပြူခြင်းများလွင်ပါ၍လာကြ၏ဖျားစီရင်းနှင့်ပထိုးတော်များထိတ်တွင်ရနာကဖျားကိုဥညွတ်ရင်ခရီးဆက်လက်ထွက်ခွာကြပြန်သည်လောင်မောင်သည်ပထိုး၏အရေးတွင်ပက်လက်လန့်ရင်တိမ်သားများနှင့်အတူကောင်းငင်တွင်လှက်ပတ်သွားလာနေ၏တကယ်သာတိမ်ပြူခြင်းများနောက်သို့လိုက်ပါသွားနိုင်နေလေငင်းနှင့်တွေ့နိုင်ကောင်းပါရဲ့တိမ်ပြူအဆုတ်ကြီးများတွင်အရှိပမာလင့်လာလေလေငင်းထံမှလွတ်လိုက်သောတမန်တော်များလားလို့မော်၍ကြည့်ရသည်မှာခြားခြားလေသွားမတက်ပင်ဖြစ်ပါသည်အကယ်၍သာငင်းတယောက်ညောင်ဦးသို့ပြန်လာကြောင်းလောက်မောင်သိနေချက်ချင်းမြင်ရငင်းကိုမြင်ရပါလို့ညောင်ဦးကိုကဆုံပေါက်၍ပြေးမည်ဖြစ်ပြီးတော့သည်ငင်းသည်သူရောက်လာခြင်းကိုဘသူမှအသိမပေးပေတိတ်တိတ်ဆိတ်ဆိတ်ပင်တယောက်ထဲပြန်လာ၏အဖေကိုတော့နေမကောင်းလို့ဟူ၍သာအကြောင်းပြထားလေသည်အမေကတော့ငင်းပြန်လာခြင်းကိုမချေနှက်ပင်ငင်းသည်ဘာကိုမှမထွက်ပဲအိမ်ထဲမှာကုန်နေအမေနဲ့တွေ့တိုင်းလေသူ့ပစက်မှာတခုခုပြောချင်တယ်လို့တလုံးလုံးဖြစ်နေတတ်ပေသည်အမေသည်ဒေါ်ရေးပုံဆိုသည့်အတိုင်းခက်အေးအေးသာနေခြင်းသည်နေလေတွင်ဆေးယူအပြည့်ထည့်ထားသောအံပြင်နှင့်ပြောင်းမှုပတ်စိလိတ်ကိုသာတွင်တွင်လိမ့်၍နေတတ်သည်ငင်းကတော့အပြူတုံးကလိုတော့အိမ်အလုတ်ကိုမလုတ်တော့ပေအိယာထဲမှာခွေနေချင်းကများနေပေသည်အမေသည်နေ့လေတွင်နောက်ဖက်ဆောင်၌ပြောင်းမှုပတ်များဖန်၏ငင်းသည်အမေရှိတဲ့တဲတွင်ထိုင်ရင်းခက်ဆိုင်ဆိုင်ကြည့်နေသည်တမီးဘာဖြစ်လဲမျက်နှာတွေတော်တော်ဖြူနေတယ်ငင်းကစိုက်၍ကြည့်ရင်အမေကစလိပ်ပဲလိမ့်နေတာပဲအမေမျက်နာကအတော်စိတ်မကောင်းဟန်ပြောင်းနေသွား၍လက်ထဲမှပြောင်းမှုပွဲများကိုအောက်သို့ချလိုက်သည်သမီးပြန်လာတဲ့ကတခုခုတော့ပြောင်းနေလာတယ်လို့ထင်သားပဲဒါပေမဲ့မေးတော့လေသမီးကနေမကောင်းဘူးဆိုတော့အမေကဘာမှမမေးဘူးမလို့တော့ဘူးပေါ့လူငယ်ဆိုတာကခက်သားကလားလူကြီးကစိုးရိမ်လို့မေးပေမဲ့သူတို့ကဆက်ဆူတယ်လို့ထင်ကျင်ထင်တာငင်းသည်အမေကိုအားငယ်တယ်လို့လှမ်းကြည့်၍အမေရှိမှအံပြင်ကိုဆွဲဖယ်လိုက်သည်တမီးအမေကိုပြောစရာစကားတွေအများကြီးရှိရဲ့ဘာတွေလဲမိန်ကလေးရဲ့ငင်းသည်အမေလက်များကိုစုပ်နေနေပြန်၏အမေကတော့တမီးပြောတာကြားရရင်တိတ်ပြီးတတိနေတဲ့ကောင်မလေးလို့ထင်ပါပဲအစာတော့ငါတော့စာရေးပြီးအကြောင်းကြားမလို့ဘာလဲမိန်ကလေးစကားကလည်းစမ်းလိုက်တာဟုတ်တယ်ပြောရမှာတော့ဘလို့စရမှန်းမသိဘူးအမှန်တော့အမေတို့အပြစ်မပါပါဘူးငင်းကသာငင်းလုပ်ခဲ့တာတွေပဲခုတော့သမီးကိုအေးစီကိုမပြန်ချင်တော့ဘူးတငေကဘလို့ဖြစ်လို့လဲငင်းကပင်သက်ရှူလိုက်အမေတို့ပြန်သွားပြီတလလောက်ကြာတော့ငင်းရဲ့တငယ်ချင်းအမေသေးလို့မသာသွားပို့တယ်တငယ်ချင်းကလည်းရင်းနေတော့ဂူလုတ်တဲ့ကိစ္စထီသမီးကပါရတာပေါ့ဂူလုတ်တဲ့လူကြီးကဥဖို့မှန်းနဲ့သူကလည်းသူ့လက်ရာတွေကိုတင်းချိုင်းမှာလိုက်ပြတာပေါ့သူဟာဂူလုတ်တဲ့လက်ရာဘလို့ကောင်းနေဆိုတာပေါ့သူကောင်းကောင်းလုပ်တဲ့အတွက်ဈေးမစွန်နိုင်တာကိုအကြောင်းပြကြတာပေါ့အမေသည်ငိမ့်မျက်နှာကိုစစ်စစ်ကြည့်၍အခဲခတ်နေသူ့သမီးသည်သူ့ဟာပုံတူးပုံစံတစ်ခုပြောသလိုနားထောင်နေသည်တင်းညိုင်းကကြံတော်တင်းညိုင်းအဲ့ဒီမှာတရားဝင်ကြီးဥဖိုးပေရဲ့ကူဟာတိတ်လှတာပဲကူပေါ်မှာနှကားယုတ်ကြီးလွင့်နေပုံကတိတ်ဟန်ပါတာပဲနကားမောက်ကပန်းကပ်ပန်းတွေတွေနဲ့တော်တော်လှတာအဲဒီကိုလှုပ်ပြီးနကားရုပ်ထူတဲ့လူကြီးဟာ
စရာဥဆန်ဖေးတဲ့ဒီလူကြီးရဲ့တပည့်ဖြစ်လို့သူပို့ပြီးခုံယူတာပေါ့အမေတမီးအကြောင်းကဒီနဂါးယုံနဲ့သက်ဆိုင်သလားဆိုင်တာပေါ့အမေရဲ့ငင်းသည်အမေလက်ကိုပို့ပြီးတင်းတင်းကျပ်ဆုပ်ကိုင်လိုက်စဉ်သူလက်သည်ချွေးစင်းများစေးထမ်းယူလိုက်အဲ့ဒီကိုယ်လေးကိုလက်ရမြောင်းမြောင်းနဲ့တီခဲ့ထွင်ခဲ့တဲ့ကြောက်ထူစရာကြီးဟာဘသူလဲအမေသိလားဘသူလဲကိုအေးကိုအေးရဲ့အဖိုးတဲ့ငင်းကပြောရင်ငိုတမ်းပါလာ၏သမီးတငယ်ချင်းကတော့လက်ရသဘောကျတာနဲ့စစ်စစ်ဆက်ဆက်မင်းရင်စမ်းမြေပေါ်လာတာပဲသမီးကတော့ကိုအေးမိမမှန်မသိပါဘူးအဖိုးကြီးကကိုလို့ရင်ငွေစုပြီးသားကိုကြောင်းထားတာသားကအင်ဂျင်နီယာအထည်ဖြစ်သွားတယ်တဲ့အဲ့ဒီသားကမိန်းမတစ်ယောက်နဲ့ညာပြီးကိုအေးကိုမွေးတာတဲ့ငင်းသည်စကားကိုဆက်မပြောဘဲတရှိုင်ရှိုင်ငုံနေပြန်သည်အမေကတော့ငင်းကိုဆွဲရဖက်ရင်ကျိုးကိုတက်လိုက်၏တိတ်ပြီးတနာစရာကောင်းတဲ့မိန်းကလေးပဲသမီးစိတ်ညစ်တဲ့အမေကိုအေးကတော့ဘာမှမပြောခဲ့ဘူးဒါပေမဲ့သမီးကိုအေးစီကိုပြန်မသွားခြင်းဘူးဘာဖြစ်လို့လဲကွယ်စိတ်ညစ်တယ်ဘာဖြစ်လို့လဲဆိုတာတော့သမီးလည်းမပြောတတ်ဘူးအမေသိပါတယ်မိန်းကလေးစိတ်ထဲမှာမိအဖိုးရောက်ခုံမထီးကြီးဟာတင်းငိုင်းမှာကိုလုတ်တဲ့လူကြီးမှုလို့မပြန့်ကျင်တာမဟုတ်လားဟုတ်တယ်ဆိုပါတော့ငင်းသည်စိုက်လွန်၍ကိုမတိတ်တိတ်တုန်နေသည်အမေလက်များကမူကလေးငယ်တယောက်ကိုပုတ်သက်၍ချော့နေသလိုလုံနေသည်ငင်းစိတ်ထဲတွင်သူပြောသောစကားကိုအမေကြားလိုက်လင်တော့ငိုချိုပြစ်ခံရသလိုတုန်လှုပ်သွားလိမ့်မည်ထင်ယခုတော့အမေဟန်ပန်မှာတည်ကြည်ငြိမ်သက်လွန်၍ငင်းကအံ့ဩသွားသည်သူသည်အမေရင်ခွင်ကိုမှီ၍ငိုနေရမှအမေကိုမောကြည့်လိုက်ငင်းကြည့်ပုံကိုအမေကနားလည်ပေးသည်ဒီအကြောင်းနဲ့များဒါလောက်သမီးဖြစ်เสียမလိုပါဘူးကွယ်ငင်းကြည့်သင်မောပတ်နဲ့သမီးပြန်လိုက်သွားတော့ဟင်အမေကသိအေးဆက်တာပဲဒီလိုပြောတာတော့ကောင်းပါလေငင်းကိုပြန်ရင်းအောင်လုပ်ပေးပါအမေရဲ့ငင်းမပြန်ချင်ဘူးမိန်းကလေးတို့ကအတော်ခတ်တာပဲနော်အဖိုးကြီးထူတဲ့နဂါးရုပ်တော်သမီးတို့သိတဲ့ဘောကြတာပဲလားဟုတ်တယ်အနုပညာသမားတိုင်းကြိုက်မဲ့အယုတ်ပဲသူ့ပညာကမမောချီချူးစရာကောင်းရင်သူ့မျိုးကိုရတဲ့သူဟာလေဂုံယူထိုက်ပါတယ်အိုးအမေကလေသူထူတာကတင်းကြိုင်ကကိုကြီးကြီးမှာမဟုတ်မှလွဲရောတရောင်းစားမျိုးလားမသိဘူးဒါဖြစ်တရောင်းစားထူတဲ့လက်ရဟာကိုကောင်းရင်အမှုပညာတည်းရဲ့အနေနဲ့အတိအမှန်မပြုတ်ရဘူးလားစေစိတ်အမေရဲ့ဒီတရောင်းစားဆိုတာကိုသိနေရတဲ့စိတ်ကကိုအေးကိုကြည့်ရင်တရေချောင်းနေတယ်လို့ပဲအမေဒီခေါင်းကိုတဆက်ဆက်ညှိလိုက်မိန်းကလေးရဲ့ယောက်ျားကရောသူ့အဖိုးကြောင့်မသိဘူးလားသိပုံမရဘူးသူ့ကိုတော့မိန်းကလေးကချစ်တာပဲမဟုတ်လားချစ်လို့စိတ်ဆင်းရတာပေါ့အမေရဲ့ဒီလိုဆိုတော့မိန်းကလေးရဲ့မင်းတို့အချစ်ကလည်းအပြုံးလွှဲမြန်လိုက်တာသမီးကတရောင်းစားသမီးမှုလို့ယောက်ျားလေးကစိမ့်သွားတယ်ဆိုရင်သမီးရင်နဲ့ဘယ်နဲ့နေမလဲအမှန်တော့လောကအတွက်ကြည်ကြည်ပုံပုံတာဝန်ထမ်းဆောင်နိုင်တာကလူရင်းမှာသမီးရဲ့လက်တွေ့ကြမဖြစ်ဘူးအမေသမီးသာတရားသာသမီးဖြစ်လာရင်လေလူတော့မတိုးတော့ဘူးဘလို့ဘာလို့မတိုးရမှာလဲသမီးမှာပညာနဲ့လက်နဲ့သူများလိုပဲအလုံးလုံးနိုင်နေဝင်းချင်းကလည်းလက်ခံနေဆိုရင်ဘာများထူးသေးလဲလုံခံပါဘူးအမေကိုစိတ်ကငင်းနေရင်တော့မပြောတတ်ဘူးဒ
တကယ်လို့သာတမီးဟာဖះကျွန်တယောက်ရဲ့တမီးမန်းတမီးကိုတမီးသိဘလို့အယူဆတမျိုးပေါ်လာမလဲမသိဘူးဘလို့ငင်းသည်အမေကိုတင်းတင်းဆုပ်ရင်းပါဆက်ဟောင်းသားနဲ့ကြောင်သွားသည်အမေသမီးကိုဖွင့်မပြောခဲ့တာစိတ်မဆိုးပါနဲ့သမီးအမှန်တော့သမီးရဲ့အဖေမျိုးရိုးဟာဖះကျွန်တွေပဲသမီးကိုလည်းဒါကြောင့်အဖေကအဝေးပို့ထားတာပေါ့အမှန်တော့သမီးအဖေကမှားတာသူကဟန်ဆောင်ခြင်းနဲ့ဘာလို့မလဲဘာဖြစ်လို့ဖုံးကွယ်ထားရမှာလဲငင်းသည်မျက်နှာများဖြူပက်ဖြူလျော်ဖြစ်သွား၏တုံ့လုံစရာလည်းမရှိဘူးသမီးကိုသမီးဖះကျွန်မျိုးမှမတည်သေးတဲ့အချိန်နဲ့တည်ပြီးတဲ့အချိန်ဘလို့များကွာသွားလို့လဲကဲစိတ်အေးအေးနဲ့နောက်တစ်ပတ်သင်းမွနဲ့ရန်ကုန်ပြန်သွားပါစိတ်မငြိမ်သေးလဲအမေလိုက်ပို့မယ်ငြိမ်သည်ဘာစကားမှပြန်မပြောနိုင်မယ်အမေရင်ဝင်ထဲတွင်ခွေးချသွားတော့သည်တမီးနေတော့အမေလည်းသမီးတို့အဖေကိုရင်ဆိုင်ရအောင်မေသူကမျိုးရိုးကိုဖုံးကျင်တာအမောပဲပကင်းကဖះချုံတွေကိုနှိမ်လိုက်တာဆိုတာလည်းမပြောနဲ့တက်တီတိတ်နေတာပဲနှုံးနေများတွင်ငိမ့်နေပုံထိုင်ပုံများသည်တွတ်တွတ်လဲလဲရွှင်ရွှင်လဲလဲဖြစ်လာ၍အမေကကြည်နက်သွား၏နောက်သင်မောပတ်တွင်ပြန်လာမိအချောင်းကိုလေကိုအေးထံကိုအမေကစာရေးခိုင်း၏တို့တော့အမေသည်သူတို့မျိုးရိုးကိုတမီးဟာဖွင့်ဟပြောသည်ကိုတော့အဖိုးဆောင်ကမသိပေငင်းသည်ရန်ကုန်မှပင်အနေကျနေတော်ရည်နှင့်တူသည်သူနှင့်ဘဝတူချင်းဖြစ်၍ပကံဖះမှဖះကျွန်သူစုကိုတနာလာသည်သူမပြန်ခင်တနေ့တွင်အမေကသူ့ကိုပြော၏တမီးစကားဆိုရင်ကိုဖိုးဆောင်ကနားထောင်မှာပဲအမေဟာသူ့မျိုးရိုးကိုဖွင့်ပြောတယ်လို့တော့တမီးကမပြောပြနဲ့ဒါပေမဲ့တမီးကတနာတဲ့အနေနဲ့ပြောခဲ့ပါပကံကဖះဆောင်တွေကိုလာကတိုးပေးပါလို့အဖေကဘယ်လိုလုပ်ထားလို့လဲတလလေးချက်နဲ့ဘာသွားစားမလဲဒီတော့တောင်းတဲ့ဘွားကဘသူလွတ်မလဲတချို့ကတော့ရှာဖွေစားရမှာပြင်းလို့တောင်းစားတာတချို့ကလည်းလောက်ကန်စားခြင်းပဲမဲ့သမီးအဖေလိုပဝင်းချင်းကတရောင်စားဆိုပြီးတန်အောင်မပေးတော့တစ်ဖက်ကတောင်းရတာပေါ့တချို့ကမတောင်းရင်နူတယ်ဆိုသမီးအဖေကဘာလို့မနူလဲအလက်ကဒီလောက်ပူတဲ့ဥတုမှာအနူရင်နဲ့အနေများတော့နူတာပေါ့ငင်းသည်ယခုတော့အမေသမီးဖြစ်ပြီလားသည်ဘာပဲဖြစ်ဖြစ်ဘဝကိုရဲရဲရင်ဆိုင်ရသည်ကစိတ်သက်သာပေသည်အမေသည်ဒါကြောင့်အေးအေးဆေးဆေးနှင့်စိတ်ချမ်းသာနိုင်ခြင်းဖြစ်ပေသည်သွေးသားမျိုးရိုးဆင်ဆက်တွေ့စိတ်မတန့်ခြင်းဒုက္ခရောက်ရခြင်းမှာကိုယ်စိတ်ကိုယ်ကိုနှင်းပန်းသလိုပင်ဖြစ်သည်ရေကိုဖြတ်၍မရသလိုသွေးဆိုသည်မှာဖြတ်၍မရကောင်းသောအရာမဟုတ်ပါလားငင်းသည်ပြန်ကန်နည်းတွင်အဖေကိုဖေးကံဖျားတွင်ဖះကျွန်သူအကြောင်းပြောပြသွားတယ်ဖះကျွန်ရင်လာကများမှာသူ့စားငန်သည်ဘူးလောက်မရှိချောင်းကိုငင်းကစစ်စစ်ဆက်ဆက်ပြော၍ပြသွားပေသည်ဦးပိုးဆောင်သည်တမီးချစ်ရှိတွင်ခေါင်းနှင်ရင်ဝန်ခံလိုက်၏သို့သောငင်းပြန်သွားချိန်တွင်မူဦးပိုးဆောင်သည်တင်းလွန်စားဖို့လိုက်၍ရှာသည်တခါကလည်းလှမောင်ကတမနာကြီးကြင်ညာချက်နှင့်ဝင်ကြီးချုပ်ပြောစကားတွေကိုထောင်ထား၍ရှောက်လာတဆောင်တင်မှုတယ်ယခုလည်းငင်းကတခါမှမပြောဘူးတဲ့ဖះချုံများကိစ္စကိုပြောသွားတယ်ဦးဖူးဆောင်ရင်ထဲတွင်လှုပ်ရှားလာ၏လှမောင်သည်တမီးကိုများတိုက်ရိုက်ဆက်ဆံလေသလားသူ့အကြောင်းကိုလည်းလှမောင်တို့သိကြပေမဲ့အခေ၍နောင်တွင်လှမောင်သည်သူ့မျိုးရိုးအကြောင်းကိုတမတ်တော်ရွှေမင်းသားလေးအားဖောက်သိချလိုက်မှဖြစ်အမလီလီလီဥဖိုးဆောင်သည်ခေါင်းနှံပန်းကြီးသွားသည်ဒုက္ခကြီးလာသောဥဖိုးဆောင်ပေပဲသူသည်နောက်ဆုံးတွင်စားတဆောင်ကိုရေး၍လှမောင်ထံအပို့လွှတ်လိုက်လေသည်နေညူသွားလေ
မြို့နေများသည့်ခြုံတန်းများနှင့်ရာခင်းများပေါ်တွင်ဆိုင်း၍လာသည်လေအေးများကလည်းညင်သူမရောက်ခင်ပင်စတင်တိုက်ခတ်လာ၏လှမောင်၏တဲရှိတွင်မြေးဘူလေးသည်အငွေးတလူလူထွက်စာပြုတ်လာလေသည်သူသည်မကြီးခိုင်းကြောင့်များကိုမြေးဘူထဲသို့ထိုးသွင်းနေသည်မချခင်မင်းဥတော်ဝန်နှင့်ကုချာယုံသည်သူရှိရာသူရလာသည်မိဘမှမိဂိုတန်းလေးသည်တလွင်နှင့်တက်ကတဲခေါင်မိုးဘက်သို့လွင်၍သာသည်ဥတော်ဝသည်မိဘဘေးတွင်ထိုင်ကပကံဤစောင်းပကြီးကိုကြည့်နေသည်တဲဦးနောက်ခံနှင့်မိဂိုးလွင်နေပုံမှမလှပင်မဲပကြီးကားချက်နှင့်တူနေပေသည်ကုချာယုံကတော့သူလက်ထဲဆာလှမောင်ကိုပေးလိုက်လှမောင်သည်အမတ်တမတ်ပင်ဆာကိုဖောက်၍ဖတ်လိုက်သည်သို့သောဆာဖတ်ရင်သူ့မျက်နှာသည်အကြီးအကျယ်ပြောင်းလဲသွား၏ဘာတဲ့လေလှမောင်ကိုကြာယုံမေးလိုက်သည်လှမောင်သည်ဘာမှမဖြေပဲလက်ထဲမှဆာရွက်ကိုလှမ်းပေးလိုက်သည်ဥတာဦးနှင့်ကိုကြာယုံသည်စာကိုပြိုင်တူဖတ်လိုက်အထဲတွင်မူသူရင်းညူပထိုး၌လှမောင်သည်ဝတ္တရားပြက်ကွက်သည့်အတွက်အလုံးမှထုတ်ပြစ်ကြောင်စာဖြစ်ပေသည်အတော်ပိုင်သောလက်ချက်ပေပဲအဖေနှင့်ညီတို့ကတော့လှမောင်အကြောင်းကိုဘာမှမသိပေကိုကြာယုံနှင့်ရစာကိုလှမောင်ဆွဲယူလိုက်ပြီးဘျုံနှင့်မီးဝုန်ထဲသို့ထည့်လိုက်သည်ဆိုင်ရက်သည်မကြီးခိုင်းများနှင့်အတူဆက်လက်၍မီးတောက်နေသည်ဦးတော်ဦးနှင့်ကိုကြာယုံတို့သည်မီးပုံမီးတွင်ထိုင်ရင်တမမှစောင့်ရင်ကြည့်နေကြသည်ဆိုင်ရက်သည်ပြတ်ဖြစ်သွားသောအခါတွင်စောင်းနေတွင်လွင့်ပြန်၍သွားကြသည်ပြာမုံများအလုံးလွင့်စင်သွားသောအခါတွင်မူလှမောင်သည်ထိုင်ရမှထား၍ထွက်သွား၏ကိုကြာယုံနှင့်အဘတော်ဦးတို့သည်သူမျက်စိတဆုံမျော်၍ကြည့်နေကြသည်သူရေထင်ခဲ့သောတန်လျက်များကတဖြည်းဖြည်းအငွေ့တလူလူထွက်ရလာ၏မျော်မဆုံးသောလွင်ဒီးကောင်သည်ပူပြင်းသောနေရှင်မြင့်လွှမ်းလျက်ပါတကားသူတို့မျက်စိအောက်မှလှောက်မောင်ပြောက်သွားတဲ့အထိသူတို့နှစ်ယောက်သည်စကားမပြောနိုင်ကြပေနန်းနက်ခင်းတိုင်းဖျားပြပိုက်အတွင်တွင်လုပ်ဖို့ဂိုင်ပတ်ထဲမှာတယောက်ရော့သွားမိကိုတွေးရင်ဝမ်းနေနေကြသည်ကံကံရဲ့အကြောင်းတရားပဲဇန်နဝါရီလ4ရက်နေ့မှာလွတ်လပ်ရေးနေ့ဖြစ်၏ပကံပတ်ဝန်းကျင်နေလွတ်လပ်ရေးဤမိုးတောက်ရန်သည်နှီးမွန်အတီဖုံးလွှမ်း၍ခိုက်ခိုက်ထုံအေးချမ်းလာသည်စောင်းနေရသည်သူ့လက်အေးကြီးများနှင့်လူသားများကိုစုပ်ကင်ထားသဖြင့်ဆောင်မဖွေရအိဆက်လာသည်ဟူရာဖြူဟူရာညူပညာရှင်ကြီးများသတ်မှတ်ထားသော၄နာရီမိနစ်20အချိန်တွင်ပကံမျိုးရုံးဘတ်စီမှတနတ်တန်များအေးစိတ်တိတ်ဆိတ်သောနန်းနက်ကိုထောက်ထွင်းလာသည်အချက်ပြီးသောတနတ်တန်နောက်ပိုင်းတွင်ပျောက်ဦးတန်ဘုံမုံခောက်တန်တို့မှစွန့်ငင်၍လာသည်အာနန္ဒာစီတို့တော်တွင်လည်းအဘတာဦးသည်သူကြေးစီလေးကိုလွတ်လပ်ရေးအထင်အမှတ်ဖြင့်တိခတ်ရှာ၏တိတ်ဆိတ်သောရင်းမြင်တွင်ကြေးစီတန်ကကြည်ခွဲပွေရာထွက်ပေါ်လာသည်ခတ်သိန်းသောတတဝါတို့သည်ကိုစိတ်နှပြချမ်းသာပါစေတည်းအဘတော်အတ္တမှာတုံရီလွန်းလာသည်ကိုကြာယုံသည်တက်သားလက်ကင်မှုနှင့်ခေါင်းလောင်းကြီးကိုထိုးခတ်နေသည်လွတ်လပ်ရေးအထင်အမှတ်ဖြင့်ခံညာမြည်ဟင်း၍ထွက်လာသည်အမောင်တို့လွတ်လပ်ရေးရလေပြီလွတ်လပ်ရေးအရာတာကိုခံစားလှဲ့ကုန်လွတ်လပ်ရေးအရေးတွင်ခိုလုံကြကုန်ဟု၍ဖိတ်ခေါ်နေဟန်ပြုတ်ပေသည်အာနန္ဒဝင်းကျင်သည်ကြေးစီတန်ခေါင်းလောင်းတန်အုံမောင်းခောက်တန်တို့ဖြင့်တန်ခဲနှင့်ဆူညံနေ၏နိုင်ငံတော်ယာယီသမရမိတ်ကုံ1309ခုပြာသူလပြည့်ကျော်9ရက်1948ခုဇန်နဝါရီလ4ရက်
တနင်္ဂနွေနေ့နနက်10:25မိနစ်နိုင်ငံတော်တိုင်းပြည်ပြုလွတ်တော်ပါလီမန်အစည်းအဝေးဒုတိယအကြိမ်စတင်ကျင်းပလေသည်ပြည်အောင်စုမြန်မာပြည်သည်ယနေ့တွင်လွတ်လပ်သောနိုင်ငံဖြစ်သည့်နှင့်အညီတဦးကိုတဦးကြောင်းရွံ့ရခြင်းတဦးကိုတဦးနှိပ်စက်ခြင်းမှစ၍မကောင်းသောအလီဆိုးများကိုလုံးဝပယ်ဖျက်ရန်ကျွန်ုပ်အစိုးရကရည်ရွယ်သည်ရာဇဝင်နှင့်ရှေ့ရှေ့အခါမှစ၍ရှေးမင်းများ၏အာဏာစက်ကြောင့်ဒွန်းဆန္ဒတဒေါင်းစာဖျားကျွန်းကျောင်းကျွန်းတင်ချီစသည့်လူရန်စာအနှင်ခံရသူတို့လည်းရှိနေသေးသည်ဤကဲ့သို့လူရန်စားအနှိမ်ခံတို့ယနေ့မှစ၍ရှေးမင်းမင်းတို့၏အာဏာစက်ကိုကျွန်ုပ်ပယ်ဖျက်၏ထို့သူတို့၏သဘောအတိုင်းလုံးလိုသောအလုံမျိုးစုံကိုလွတ်လပ်စွာလုပ်ကိုင်နိုင်ကြစေဟုကျွန်ုပ်အမိန့်ချမှတ်သည်ဤပြည်တော်စုမြန်မာနိုင်ငံတွင်ရှိရှိသမျှသောနိုင်ငံသားများသည်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတွင်ပါရှိသည့်အတိုင်းတူနှစ်တူအခွင့်ရရတာချင်းတူညီကြစီဆက်ရွှေတိုင်အဘတာဝူသည်ပထိုးဘတ်သူမျော်ရွေးကြည့်ကိုကြာယုံခေါင်းလောင်းထိုးသည့်နေရာသူရောက်လာသည်မောင်ကြာယုံတပင်ညူပထိုးဘတ်ကတိတ်လာကြည်လားခေါင်းလောင်းထိုးမဲ့လူမရှိဘူးအဘလာမောင်အလုံးထွက်သွားပြီမဲ့ခေါင်းလောင်းထိုးနိုင်ပါတယ်လာမောင်ရေမင်းကညာဦးကိုထွက်သွားတယ်ညဘက်တရင်ကြရတော့နတ်သမီးကမ်းပါးကချေချော်ကြသွားတယ်လို့ပြောတယ်ဖေဟာဖေဟာခတ်သိန်းတော်တတ်တော်တို့သည်ဘေးရန်ကင်းကြပါစေတည်းအဘတာဦးရွတ်ဖက်အပြီးတွင်သူသည်ခေါင်းလောင်းကြီးကိုထိုက်၍တီးကြ၏အမှန်ကန်တော့ဥပဒေအတွင်းနှိပ်စက်မှုမှလှမောင်တရားလွှတ်ထွက်သွားရခြင်းဖြစ်သည်လှမောင်၏ရည်မှန်းများဤမျှဝေသောအတန်ကိုကြားကြပါစေအဖရေဘာပဲဖြစ်ဖြစ်အသက်ရှင်နေတယ်ဆိုရင်ဘဝဟာမျောလင်းစရာအများကြီးရှိပါတယ်နော်လူငယ်ကိုကွဲ့သူလည်းမျောလင်းချက်တော့အတော်ကြီးရှာသားပဲပဝင်းချင်းသည်ပြန်လေတိတ်ဆိတ်သွား၏ရှိတွင်အလင်းရောင်သည်လွမ်းမိုးလာပေမယ့်နှိမ့်မုံများမှာထူထပ်သိသိစွာကျနေတော့မည်ဖြစ်သည်ဆောင်းတခင်တွေ့ခဲ့ရသောပကံမျိုးသားကြီးကုကြာယုံတို့ရည်ညွှန်းပါသည်တောစောလာအထွေထွေပြည်သူလွတ်တော်ဦးကျော်စောဒီပိကတတိုင်မှုပြည်သူလွတ်တော်နှင့်တရင်တောင်ရွှေမန်းတော်တို့ရဲ့အကူအညီဖြင့်ဒီနိုင်ငံတော်ရဲ့အမိန့်ကြောင့်ရရှိတဲ့အတွက်ကြောင့်အထူးပင်ကျေးဇူးတင်ချီးကျောင်းနဲ့ပေါ်ပြအပ်ပါသည်ခင်းနေယူညဝရီမဂ္ဂဇင်1955ဇန်နဝါရီလခုလိုအစားဆုံးနှဆင်ပေးခဲ့မှုအားလုံးကျေးဇူးတင်ပါတယ်ရှင်ဒီနေ့ကတရားမြတ်တာလွတ်လပ်ခြင်းနဲ့ပြည့်အားလုံးရဲ့မြေ